သူရုပ်ရှင်နှကားရိုက်ထားပါတယ်ဒီ2020ရဲ့မှာပေါ့เนาะကြကြနွဲ့နွဲ့လို့လို့တော့လောလောဆယ်ယာယီပေးထားတယ်အဲပြီးတော့အထင်းတော်ပေါ့ရုပ်ရှင်ကနှကားလုံးရဲ့ taste ကမတူပါဘူးဟိုအဓိကတော့သူကမိတ်ကပညာရှင်ပဲဒီဘက်ကိုအသက်ကြီးမှဝါသနာပါတယ်ရိုက်ဖြစ်တယ်ပေါ့เนาะပြည့်တဲ့လက်ခံလို့ရိုက်ဖြစ်တဲ့ဖြစ်တဲ့အတွက်ဟိုအဓိကဟိုမင်းသမီးဖြစ်ရပါလို့လည်းစိတ်နဲ့ရိုက်ထားတာမဟုတ်တယုတ်ဆောင်တယောက်ပြီးရင်ကိုယ့်ရဲ့ main character character ပေါ့เนาะမထိခိုက်ဘူးဆိုရိုက်ပါတယ်ကွာတယ်ကွာတယ်အကုန်လုံးကဘာမှမတူတော့ဟိုကခီးသွားရင်းနဲ့ဖြစ်သွားတဲ့ဟိုဇလန်းလေးဒါကတော့ဟိုဒါအပြင်မှာတကယ်တမ်းဖြစ်နေတဲ့ဈေးရောက်နဲ့ဈေးတဲ့လေးတွေကနေပြန်ပြီးတော့အပြောင်းလဲလေးတွေပေါ့နော်ဘွားအပြောင်းလဲလေးနောက်တကားကတော့ဝိညာဉ်ကားဟိုမတူဘူးပေါ့ taste တွေမတူဘူးအဲ character တွေလည်းမတူဘူးပေါ့နော်အဓိကတော့သူကဒီ makeup စပင်ကတော့လောက်တာလောက်တာပဲမဲ့ဟိုကိုယ့်ရဲ့ငယ်လေးတွေကမင်းသမီးယူလဲယူတာလေအဲ့တော့လောက်ကြည့်ချင်တာပေါ့နော်အချောက်တွေဆိုတော့လဲအဲဒါပေမဲ့သူကမင်းသမီးမဖြစ်နိုင်ဘူးအဓိကတော့တယုတ်ဆောင်ပေါ့တယုတ်ဆောင်ကောင်တယောက်ဖြစ်ချင်တယ်ရှိရပါတို့တည်းရဲ့ဒီလိုမျိုးဝိညာဉ်မှုတွေပါဆိုရင်ကိုယ်တခါမှမရိုက်ဘူးကိုရဲ့အရင်ကကလကနောက်ကွယ်ကနေပဲ make up ဆရာအနေနဲ့ရက်တီးပြောဟဲ့ drill လုတ်လိုက်ရင်ကောင်းမယ်နော်အဲမင်းသမီး item လုတ်နေငါတို့ဟဲ့ဘလို item လေးအဲ့ညာဆိုငါတို့လုတ်လိုက်မှာဆိုယူသွတ်မှုတွေတော့ခြားပြခွင့်တော့ရတယ်ဒါပေမဲ့ဟိုအုံစင်းပေါ်ကြတော့မတူတော့ဘူးအကုန်လုံးကလေကိုကိုရဲ့တယုတ်ဆောင်တဲ့အချိန်မှာ dialogue ကိုလည်းကြက်ရတာတစ်မျိုးပြီးရင် item ကိုလည်းလောရတမျိုးဆိုမလွယ်ဘူးအခုအရန်ကိုဒီအကယ်မရတဲ့ကိုရှေ့ကစီနီယာတွေဒီအကောလုံးအားလုံးပေါ့နော်တရုတ်ဆောင်တွေဇပုတ်ဆက်တွေအကုန်လုံးလည်းချီချူးပါတယ်ဟိုညမာတွေရဲ့ရုပ်ရှင်လောကကိုလူတွေကများတော့ပြောကြပေါ်ကနဲ့ဟိုဒီဘယ်လိုမှမရှိရလေးနဲ့မဖြစ်ဖြစ်အောင်ရိုက်ရတာပေါ့နော်ဟိုပြီးရင်တိန်းဆိုလည်းထောင်ချီရင်းရတာ producer တွေမှာပေါ့မလားမသိပေါ့မလားမသိဆိုလေကိုကိုရိုင်းတကယ်တည်းဝင်ရိုက်ကြည့်မှတကယ်လဲကိုချင်းစပါတယ်ဟိုတကယ်ညမာနိုင်ငံအနုပညာရှင်တွေတကယ်တော်ပါတယ်မရှိရှိတာနဲ့ရအောင်လုပ်ပြီးတော့လုပ်ပါအောင်ပေါ့နော်ဟုတ်ကဲ့ဒီနေ့ထဲမှာပဲဖြစ်မှာပါဒီနေ့ထဲမှာတော့ရုံတင်မယ်လို့ပြီးတော့သတင်းတော့ကြားရပေါ့နော်ကိုလည်း producer တော့ producer site မဟုတ်တော့တခြားမပြောတတ်ဘူးဒါပေမဲ့ဇကားတော့အလုံးရိုက်ပြီးသွားပါပြီဟုတ်အားပေးပါပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ page set တွေအားပေးလို့သူတို့ main share ရဲ့အချောက်တရားအခုဆိုရင်ရုပ်ရှင်မှာခေါင်းဆောင်နေအနေနဲ့ညင်ခွင့်ရတာပေါ့နော်ဟို main share တွေကိုအရင်ခေတ်တော့ဆိုလို့ရှိရင် main star တွေ illusion တွေရပဲတယုတ်ဆောင်ကြတာအခုဆိုရင် main share set တွေက main share character ကိုတယုတ်ဆောင်ရဆိုတာဒါပြိတ်သက်ရှိလို့ producer ရဲ့လည်းငှားတာလေအဲဒါပြိတ်သက်မချစ်ပေးဒါငှားမှာမဟုတ်ကြားကြိုက်တော့ဆိုလို့ရှိရင်လည်းအဲသူတို့ဒီ layout စလုံးဒါဒါကတော့ makeup ပညာရှင်တွေဒါတို့ရိုက်တယ်ဆိုရင်ချစ်တဲ့စိတ်တွေနဲ့လာကြည့်ကြလို့အောင်မြင်သွားလို့ထပ်ငါကြဆိုတော့အားလုံးကျေးဇူးတင်ပါတယ်လို့အဲ့မနော်ခုနကပြောသလိုပေါ့အရင်တော့ဆိုရင်တော့မင်းသားတွေလူရှင်တော်တွေကလောက်ကြတယ်အခုဒါမင်းမရှာစစ်တွေကမင်းမရှာတွေရဲ့ live ပုံစံမျိုးတွေကိုမှဟာတာ plot လေးနဲ့ချိတ်ပြီးတော့သွားရဲဆိုတော့မင်းမရှာတွေကိုယ်တိုင်ကလည်းလူတွေကိုပြောစီခြင်းနဲ့အနားမှာနေအနားကနေရဲ့လူတွေရည်ရရပြောရပေါ့နော်အဲ့လို taste လေးကိုပြန်ပြီးရုပ်ရှင်ရုပ်ပိတ်ကိုင်းပုံကလည်းပြန်ခန်းစားရတယ်ဆိုတော့အတိုင်းမသိပေါ့နော်ဘာဖြစ်လို့ဆိုတော့ဟိုကိုယ့်ရဲ့နေရာမှာကိုကိုရိုင်းဝင်လောက်ရတာနဲ့ဒီဇိုင်းဝင်လောက်တာနဲ့တော့မတူဘူး။မင်းမရှာတရားဇက်ကထွက်တဲ့ plot နဲ့ဒီတေးဥဆောက်တဲ့ plot နဲ့ကတော့မတူဘူးလေ။ယောက်ျားကြီးကိုမိမလိုဝတ်ထားတာမိမလိုဝတ်ထားတာပဲ။အချောင်းနဲ့တရားလောက်ထားပဲ။အချောင်းစစ်ရဲ့ပုံစံပေါ့။မင်းမရှာတရား taste တော့ပဲရမှာလဲ။ဟုတ်။ပေါ့နော်ခစ်ပေါ့။ခစ်ရဲ့အလိုရပြိတ်တက်လက်ခံတဲ့သူတွေပြီးပြိတ်တက်ချက်တဲ့သူတွေသူတို့ချက်ပေးတယ်။အဲပြီးတော့ဒါညီမရုပ်ရှင်လောကကလည်းဒီသူတို့ LGBT တွေ main ရှာတွေကိုဒါမခွဲခြားတော့ဘူးဆိုရင်ဟာမျိုးလေးကိုတော့သူခံစားလိုက်ရတယ်ပြီးတော့ဟိုအစီအုံဟိုဥစဉ်ဝိုင်းရှိတော့လဲဥစဉ်ဝိုင်းကိုရိုင်းလမ်းပြီးတော့ဒီကားလေးအတွက်ခေါ်ဦးတယ်ပြောပေါ့နော်အဲ့ညဆိုဝမ်းတာတယ်ကြီးနူးတယ်ပေါ့နော်ဘာပြောတာကိုလိုလက်ခံလို့ဒါဥက္ကဋ္ဌကိုရိုင်းဖုံးဆက်တာဆိုတော့လေအဲကျေးဇူးအများကြီးတင်ပါတယ်လူတိုင်းအိမ်မက်ကတော့လုတ်ပြီဆိုတော့အရာထင်နေတာပေါ့နော်ဒါပေမဲ့သူတို့ရဲ့တက်တန်းကလည်းဝါနှုတ်သေးတယ်ပြီးတော့ကိုရဲကားရဲလည်းဘယ်လောက်ကြီးဟိုပေါ့နော်ဟို main နေပေမဲ့ရနိုင်တဲ့အရုပ်တွေလည်းမဟုတ်ဘူးဒါပေမဲ့ဟိုလူတိုင်းကတော့လိုချင်တယ်ဆိုတော့ဒါအကယ်ဒမီဆိုလိုချင်တာကိုရီးယားမမှန်ရဲပါဘူးအဓိကတော့သူတို့ကတရုတ်ဆောင်လေးလောက်ရမယ်အဲ့လိုမျိုးပေါ့နော်ဟိုကိုဝါသနာပါတဲ့ makeup ပြင်လေးလိမ့်နေရမယ်ဒီလိုမျိုးဒီနောက်ထပ်ဝါသနာပါတဲ့ဒီတရုတ်ဆောင်လေးကိုလောက်ရမယ်ဆိုရင်ကိုပျော်နေပြီအကယ်ဒမီကတော့အဓိကတော့ခုနောက်ပိုင်း system တွေလည်းပြောင်းသွားပြီခု voting system တွေလည်းအကုန်ပြောင်းနေလူတွေလည်းလဲလိုက်ပြီဆိုတော့ဒီနှစ်ကတော့နှစ်တရပြည့်မှာတော်တော်ထူးခြားပြီးတော့မှန်ကန်ပြီးကောင်းရမယ်လို့သူမြင်ပါတယ်။အရင်နှစ်တရလည်းဒါတို့မှန်ကန်ပြီးကောင်းပါတယ်။ဒါပေမဲ့လည်းဆန္ဒနဲ့ပြည့်တဲ့ဆန္ဒနဲ့ဒါနဲ့တစ်ထက်တည်းမကျတဲ့နှစ်တရလည်းအများကြီးပဲလေ။နှစ်တိုင်းအရင်အရင်လည်းရှိခဲ့တာပဲ။ဒါပေမဲ့နောက်ပိုင်းကျတော့ online နေဒီ social network ကပိုရှိဆိုးသွားတော့ပို့ပြီးလူတွေပို့တိတာပဲရှိရပါဘူး။ကြိုက်တယ်ဟောဒီဇိုင်းညာမခိုင်လို့ပါအောင်ကြိုက်တယ်။အမဝဲရောဆိုရုံမဘော်ကြားရဲ့မြေကြီးကြိုက်တယ်ကိုမြမြတ်တို့လည်းကြိုက်တယ်ပြီးရင်ရုံမဘော်များကြားရဲ့မြေကြီးလည်း MRT4 မင်းသားတစ်ကလေးလေးအဲ့သူလည်းရန်ကောင်းတယ်တမျိုးကိုကြိုက်တာလေးတော့ရှိပါဒါပေမဲ့ခုနကပြောသလိုပဲကိုကြိုက်ပေမဲ့လည်းအားလုံးကြိုက်အောင်ပါလေအားလုံးကျေးဇူးတင်ပါတယ်ဟိုဘာပြောမင်းမရှာရောချစ်ပေးရတဲ့အတွက်အားလုံးစီးပွားရေးလည်းတိုးပါစေပြီးတော့ယောဂ
ကိုလည်းကကွဲအနေနဲ့သွားရင် max လေးဥပပါသူတို့လည်းနောက်နေ့ဆို max ပဲလေဥပပါမယ်ကိုကတော့ကြောကြောမနေ့ကမနေ့ကမှလည်းစင်တာဘာမှလည်းအဆင်မပြေဘူးအဲတိုင်းလာပါအဓိကတော့ယောဂပြဆိုးတွေကကင်းဝေးပါစေလို့